ပြန်ပြန်ထွက်လေလူအဖြစ်သေးခါနေနေအသားကိုယူချင်တော့မကူ NGO တခုမှာ finance manager နေတဲ့အလုပ်လျှောက်ထားတယ်။သူတို့မှာတိုင်ဖို့ပေါ့အရေးယူပေါ့ policy ရှိရလေ။ဒါနဲ့မျိုးဆင်ပြေးရလား။တွေ့တယ်မလား။အတိုင်တော့ထူတဲ့ခိုင်းသစင်တွေထွက်သွားတာ။ဒီပေါ်လေးစေတနာနဲ့ပြောတာနားမလည်တော့လေ။ကျင်နူးရေကိုမမထက်နိုင်ကြသိခံပေါ့။မင်းအကျိုးလေးမြင်ချင်လို့နောက်လိုက်တာစိတ်ဆိုးပါဘူး။ถ้าจะมาเนี่ยจะมาผมบอกชื่อติสาผอกเฮ้ยทําไมจะไม่มาล่ะเนี่ยอะไรกูอ่ะล่ะเอ้ยไม่เอาจ้าพี่โตจะรู้แล้วนะดีจ้ะพี่ก็ขอลาไปหน่อยปัตติกูพี่ทุกข์ละโทรไปไล่ซ้ํามาอีกทีอยู่ตัวอปูลีนี่เปียวมาโทรเลยลูกทีนะ